วิมานยิมาสักการะคุ้มมาเมตเตติโยกภาษาญาติก็เราลบไปได้ยิมาสักการะคุ้มมาเมตเตติโยกูมาปุ่นเดียบได้เลยยิมาในกรรมมันเดลีมาสีวายเลวเดียวติโยกูชาราบีเดียังกูมาชาราบีเดียมันบกูมาชาราบีเดียไอติโยกูเดียจีจีได้บมาสักการะคุ้มมาเมตเตบูจีไลมาปุ่นเดียเนี่ยตันดีจูตันดีกูพี่สิเนี่ยบดูเลยนะสูอารมณ์ไม่ละวะfreedom of myanmar channel มาโจโซไล่ไปได้นี้สิตะนี้ทุตะเรียนกาวนี่โตนเสร็จไปมาဖြစ်တဲ့အတွက်ကြောင့်ကျွန်တော် channel ကို subscribe လုပ်ထားဖို့တောင်းဆိုပါစေနိုင်ငံဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုလေးလာဝေဖန်သုံးသပ်ကြပါခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဘလိုပဲဖြစ်ဖြစ်ပွင့်နေလင်းပြောတဲ့အပေါ်မှာပါเนาะကျွန်တော်တို့ကတော့ဘလိုပဲဖြစ်ဖြစ်ဥစားတူချင်းမတူချင်းသူများတိုက်ခိုက်ခြင်းမတိုက်ခိုက်ခြင်းအပေါ်မှာကျွန်တော်စိတ်မဝင်စားဘူးဗျအာကျွန်တော်ပြောချင်တာကဗျာတချို့တော်လူတွေကတော့သူတို့ဒါကကျွန်တော်နေရာသုံးသပ်မှုအပေါ်မှာပေါ့နော်အာအမြင်မတူတဲ့လူတွေရှိမယ်အမြင်တူတဲ့လူတွေရှိမယ်ပေါ့နော်သူတို့ရဲ့ဝေဖန်တိုက်ခိုက်မှုကလည်းဒါကျွန်တော်တို့ဟိုဘလိုပြောမယ်ပေါ့နော်ဒီပေါ်မှာအာရုံစိုက်နေကြမလို့ကျွန်တော်တို့ရဲ့အမြင်ကျွန်တော်ရဲ့အတွေးခေါ်ကျွန်တော်ရဲ့စိတ်ဓာတ်ပါဆိုင်ရာပေါ့နော်ကျွန်တော်တို့အော်တိုင်းပြည်ကောင်းမှုအတွက်ပဲပေါ့နော်အန်ကယ်လည်းတိုင်းပြည်ကောင်းမှုအတွက်ပြောတယ်ကျွန်တော်တို့လည်းတိုင်းပြည်ကောင်းမှုအတွက်ပြောတာပေါ့နော်အဲ့တော့တိုင်းပြည်ကောင်းမှုအတွက်ပြောနေတဲ့အချိန်မှာမမှန်တဲ့လူတွေကရှိမှာပဲတွေးထိုးတဲ့လူတွေကတော့ရှိမှာပဲတော့တိုက်ခိုက်တဲ့လူတွေကရှိမှာပဲဒီလူတွေပေါ်မှာကျွန်တော်အာရုံမရောက်ပါဘူးနော်အန်ကယ်အဲ့ဒါလေးတော့ကျွန်တော်ပြောချင်းပြရတယ်ဟုတ်ကဲ့အန်ကယ်ကိုကျွန်တော်မနေ့က live ပေါ်မှာကျွန်တော်ပြောထားတယ်အဲကျွန်တော်တို့တွေကဟိုနိုင်ငံတစ်ခုကောင်းစားရေးအတွက်ကိုကျွန်တော်တို့ကလှုပ်ဆောင်နေကြတဲ့လူတွေဖြစ်တယ်ဘာလို့ဆိုတော့ကျွန်တော်တို့အခုကျွန်တော်တို့ဒီအခုပြည်သူတွေကနေပေါ့နော်ပောက်ခွာလာတဲ့ PDF UNG ပေါ့နော်ဒါပြည်သူတွေကနေပေါ့နော်အကက်တဘောပောက်မှာပေါ့ဒီပြည်သူတွေကနေပောက်ခွာလာတဲ့ဒီအခုနေဦးတော်လိုင်းရေးရပေါ့နော်ကျွန်တော်ဆိုမှကြည့်ပါလားနေဦးတော်လိုင်းရေး NG ဝတ်ထားရနော်ဟုတ်ဘာလို့ဆိုတော့စပြီးဒီနေဦးတော်လိုင်းရေးစပြီးတော်လိုင်းနေတော့ကနေကျွန်တော်တို့ပါဝင်နေကျွန်တော်တို့ကမပါဘဲနဲ့လည်းနေလို့ရတယ်ပြပမှနေပြီးမှဒါပေမဲ့အကက်ကျွန်တော်တို့ပြောချင်တာဗျာဒီမြန်မာနိုင်ငံထဲမှာအာနာရှင်ကစိုးမိုးလာတာနှစ်ပေါင်း85နှစ်အန်ကယ်ကိုတိုင်လည်းကျွန်တော် live ပေါ်မှာပြောဘူးတယ်အာတိုင်းသားနေ data ရဲ့အကလုံးကိုလည်းတိုင်းသားပြည်နယ်ဒီမှာအားလုံးကိုလည်းအာနာရှင်ကသူလှုပ်ချင်တဲ့တဘောနဲ့သူလှုပ်ခဲ့တာတခြားလုံးပဲเนาะဒါအန်ကယ်ကိုတိုင်လည်းသိပါတယ်ဘာလို့ဆိုတော့ဒါနိုင်ငံကိုတီလျှောက်ခြင်းအဖြစ်ပြည်သူလူထုကိုကိုစားမပြုဘဲနဲ့ငါလှုပ်ချင်ရလှုပ်တဲ့အစိုးရဆိုတဲ့ဒီအာနာရှင်ကြောက်တာလေကျွန်တော်တို့ပြည်သူတွေကျွန်တော်တို့ဒီအီရတို့တွေကတော်လန်ချင်းဖြစ်တယ်ဟုတ်ပြည်သူကပောက်ဖွာလာတဲ့ PDF တွေကလည်းလက်ရှိအချိန်တွေကဘလောက်အင်အားရှိတယ်ဆိုတာအန်ကယ်လည်းသိတယ်။ဒါဆိုမျိုးပေါ်မှာတော့ဟိုကျွန်တော်တို့ကဝင်ပြီးဥစ္စာမဖြစ်နေတဲ့အတွက်ဆိုတာကဒါပြည်သူလူထုကိုလုံးဝတနာညတောင်းမှုထားတဲ့ PDF တွေဖြစ်တဲ့အတွက်ပေါ့နော်မျိုးပေါ်ထိမလာဘူး။ဒါမျိုးပေါ်ထိလာခဲ့ပြီဆိုလို့ရှိရင်လည်းပေါ့နော်ဘာသာကျွန်တော်တို့ဘက်ကနေဆောင်ကျင်ရတဲ့အနေအထားကြီးတစ်ခုရှိတယ်ဗျ။ဘာလို့ရှိလဲဆိုတော့ပြည်သူကိုကျွန်တော်တို့ကမျက်နှာမူလာပြည်သူကကွယ် PDF ဆိုတော့ကပြည်သူကိုထိခိုက်မှာအရင်စိုးရိမ်တာ။အာနာရှင်ဆိုတဲ့ဒီလူတစုကပေါ့နော်သူတို့ကပြည်သူကိုမျက်နှာမမူဘူးပြည်သူကိုဟိုပြောင်းလဲပြီးမှာပေါ့နော်ချိန်ချောက်ထားတာပေါ့နော်ပြန်ပေးဆွဲထားတဲ့ပုံစံမျိုးကိုကျွန်တော်တို့ကတွေ့ရတယ်။အဲ့တော့အန်ကယ်ကျွန်တော်ဒါလေးကိုအရင်ဆုံးကျွန်တော်ပြောချင်တယ်ပေါ့နော်အန်ကယ်အမြင်လေးပြောလို့ရတယ်။ဟုတ်ကဲ့အန်ကယ်ဒီပေါ်မှာဘယ်လိုသုံးသပ်ချင်လဲပေါ့နော်။ဟုတ်ဟုတ်ကဲ့ဗျာအဲ့ဒါတော်ကတော့ပြောချင်တာเนาะမနေ့ကကိုမင်းမင်းကเนาะကိုမင်းမင်းမနေ့ကပြောတာကဟာလာဟိုကိုမင်းမင်း request ပေါ့เนาะကျွန်တော်တောင်းဆိုတာကဟာလာဟိုဒီဘက်ကเนาะကျွန်တော်တို့ဘက်ကလည်းတမတော်ဘက်ကရက်တီဗီပြောမယ်ခင်ဗျားကလည်းဟာလာ NUG PDF ဘက်ကရက်တီဗီပြောမယ်เนาะအဲ့ဒါလေးကိုအမြင်မတူဘူးပါဗျာเนาะကျွန်တော်တို့ကတော့ဟာလာကျွန်တော်တို့ကတော့ဟာလာဟိုတမတော်ကတော့ကျွန်တော်တို့ကတော့ဒီတမတော်ဒီ execution တခုလုံးပေါ့เนาะအာကျွန်တော်တို့ကဒီဟိုဘယ်လိုပြောမလဲကျွန်တော်တို့နိုင်ငံတော်အတွက်ပေါ့เนาะဒါကเนาะနိုင်ငံတော်ကိုအကျိုးပြုနေတယ်နိုင်ငံတော်ကိုနဲ့နိုင်ငံသားများကိုယနေ့မြန်မာတပ်မတော်စီနိုင်ငံတော်နဲ့နိုင်ငံသားများကိုကာကွယ်စောင့်ရှောက်နေတယ်เนาะအသက်ခံတာပေးပြီးတော့ပေါ့เนาะကာကွယ်စောင့်ရှောက်နေတယ်တပ်မတော်ဖြစ်တယ်ဒါကျွန်တော်တို့ရဲ့ယုံကြည်ချက်ခံယူချက်ပေါ့เนาะကိုမင်းမင်းတို့ကအဲ့လိုမြင်ဘူးဆိုတာလည်းဒါမမြင်ပိုင်ခွင့်ရှိပါရဲ့เนาะလွတ်လပ်စွာသဘောထားကွဲကွဲရှိတယ်ဗျာเนาะအဲ့ဒီလွတ်လပ်စွာသဘောထားကွဲကွဲရှိတယ်ဆိုတဲ့နေရာမှာเนาะကျွန်တော်တို့ကတော့ကျွန်တော်အနေနဲ့ကတော့နိုင်ငံရေးနည်းနဲ့ပဲဖြည့်ဆည်းစေချင်တယ်เนาะအကြမ်းမဖက်တဲ့နည်းနဲ့ပဲเนาะသွားစေချင်တာပေါ့เนาะသွားစေချင်တယ်ဒီဟိုပေါ့နိုင်ငံတော်ဝက်ဖြစ်တမတော်ဝက်ဖြစ်เนาะဟိုကျွန်တော်ပြောတာเนาะခုနကလည်းကျွန်တော် live ရဲ့အစမှာကျွန်တော်ပြောပြီးပြီက
ูไม่ไม่ปีไล่ละมันมีไล่ละไม่ดีเนาะมหาธรรมกันดีจีอ่ะเนาะตูตูเอ็นจีอ่ะไหนกันลุล่ะเยยะผู้เนาะอาจารย์มาผัดแต่นี้เนี่ยเว้ยลุล่ะเยยะมั้ยสรว่าตูยุ่งจีเยเนาะตูอ่ะอาจารย์ผัดแต่ล้างเสร็จผู้ตูลงว่าอาไม่ไปเกวนอกซ้อมมาเอ็นจีอ่ะไหนกันกะปิติสะผู้อาจารย์มาผัดเบนเนี่ยเนาะปิติสะผู้อาจารย์มาผัดเบนเนี่ยตูรู้อ่ะลุล่ะเยยะแก่เลยจนอะไรเนี่ยผู้ကျွန်တော်ဒီ9မိနစ်ရှိမှာကျွန်တော်ပြောပြီးပြီเนาะအဲ့တော့ဟိုကိုမိမိကိုအခုလေးပေါ့เนาะကျွန်တော်တို့ဟိုတမိုင်းမှာဖြစ်ခဲ့တဲ့ဟာဒီတစ်ခုပေါ့เนาะကျွန်တော်ပြောချင်တာเนาะဟိုနည်းနည်းသုံးသပ်နိုင်အောင်လုပ်ပေါ့เนาะကျွန်တော်တကယ်တမိုင်းဖြစ်ရမှာတစ်ခုပေါ့เนาะအဲ့ဒါလေးကိုကျွန်တော်ပြောပြမယ်ပြောပြပြီးအဲ့ဒီเนาะအဲ့ဒီတမိုင်းအပေါ်မှာကိုမိမိရဲ့เนาะသုံးသပ်ချက်လေးကျွန်တော်ကြားချက်တယ်เนาะအဲ့တော့ဟိုတော့တမိုင်းမှာတကယ်ဖြစ်သွားတာเนาะဖြစ်တယ်ဆိုတော့တိတ်မကြသေးပါဘူးเนาะဟုတ်နှစ်200 300ကဖြစ်တဲ့ဟာကြီးကျွန်တော်မပြောဘူးเนาะအခုနီးနီးဆက်ဆက်เนาะအခုကျွန်တော်20ရာစုထဲမှာဖြစ်သွားတာပေါ့เนาะ1965ခုနှစ်ပေါ့เนาะအဲကိုမင်းမင်းတို့တော့မမွေးသေးဘူးပေါ့ဗျာခင်ဗျားတော့ဆက်ဆက်ကူကူနှစ်လောက်မှမွေးမယ်ဆိုတာကျွန်တော်သိတယ်ခင်ဗျားအသက်လည်းခင်ဗျားပြောရတယ်ကျွန်တော်ကလည်း1958မှာမွေးတယ်အဲကျွန်တော်အသက်9နှစ်ပေါ့ဒါပေမဲ့လည်းကျွန်တော်တို့ကဓာတ်တွေကိုပြန်ဖတ်တာပေါ့เนาะပြန်ဖတ်တယ်ဟိုတမိုင်းတွေကိုလေ့လာတဲ့အခါကျတော့1965မှာနော်အင်ဒိုနီးရှားနိုင်ငံမှာဖြစ်တဲ့အဖြစ်လေးတခုကျွန်တော်ပြောပြမယ်ဗျာနော်1965ခုနှစ်မှာနော်အင်ဒိုနီးရှားမှာနော်ဗိုလ်ချုပ်ကြီးစုအပြုကအာဏာသိမ်းလိုက်တယ်ဗျာနော်အင်ဒိုနီးရှားတပ်မတော်ကအာဏာသိမ်းလိုက်တယ်နော်အာဏာသိမ်းလိုက်တဲ့ခါမှာနော်အင်ဒိုနီးရှားမှာ PKI ပါတီဆိုရဲနော်နိုင်ငံရေးပါတီကြီးတရရှိတယ်ဗျာနော်အင်ဒိုနီးရှားလူမျိုးတွေတော်တော်များများကလည်းအဲ့ဒီပါတီကိုထောက်ခံကြတယ်နော်အဲ့ဒီပါတီတွေကတော့နော်ပြည်သူကိုအခြေခံထားတဲ့ပါတီပေါ့ဗျာနော်ပြည်သူဆိုတာအောက်ခြေနော်အောက်ခြေလူတန်းသားနော်ပြည်သူတွေရဲ့အကျိုးအတွက်ပေါ့နော်အောက်နိုင်ငံတကာနိုင်ငံမှာတော့အောက်ခြေပြည်သူတွေကပုံများတာပေါ့နော်တထေးဆိုတာနဲတာပေါ့နော်အဲ့တော့ဒီပါတီကြီးကလည်းလူထုထောက်ခံမှုရတာပေါ့နော်အဲ့တော့အဲဒါပေမဲ့အဲ့ဒီပါတီကအာဏာရနေတာတော့မဟုတ်ဘူးဗျနော်ဟိုသူကဟိုဘိုးဗါလဲတမရကြီးစုကနုတမရစုကနုကမနာမကျန်းဖြစ်တဲ့အချိန်မှာနော်အဲ့ဒီဘိုးချုပ်ကြီးစုဟာသူကအာဏာသိမ်းလိုက်တယ်ဗျအာဏာသိမ်းလိုက်တော့အဲ့ဒီမှာဘာဖြစ်လဲဆိုတော့နော်ဘုဒ္ဓကြီးစုဟာတို့ကအမေရိကန်လူဗျเนาะအမေရိကန်လူเนาะအမေရိကန်လူ CIA လူပေါ့ဗျာအမေရိကန်သူ့ကို support လုပ်နေတာเนาะအာနာသိမ့်မှုလည်းအမေရိကန်ကမြှောက်ပေးတာเนาะဒီအာနာသိမ့်မှုအင်ဒိုနီးရှားအာနာသိမ့်မှုအဲ့တော့ဘုဒ္ဓကြီးစုဟာတို့အာနာသိမ့်လိုက်တော့အဲ့ဒီ PKI ပါတီဝင်လေเนาะ PKI ပါတီဝင်လေ5သိန်း5သိန်းလူ5သိန်းလောက်စက်ဖြတ်ပိုက်တာ5သိန်းเนาะ5သိန်းစက်ဖြတ်လိုက်ငါးသိန်းကိုတစ်နှစ်နှစ်နှစ်တွင်းပေါ့ဗျာတစ်နှစ်လောက်တွင်းမှာလူငါးသိန်းကိုအစုလိုက်ပြုံလိုက်နော်သူ့နိုင်ငံရဲ့ငွေဝတ်ပြပြရေးပေါ့ဗျာသူတို့အပြောဆိုတော့အင်ဒိုနီးရှားလူတို့ငါးသိန်းကိုတတ်လိုက်တာနော်ဒါတွေကိုကျွန်တော်မဟုတ်တာမပြောဘူးခင်ဗျာ Google ရှိရင် Google မှာပြန်ရှာကြည့်လိုက်နော်စူအာတိုဆိုပြီးခင်ဗျာရိုက်ထည့်ကြည့်လိုက်နော်အဲဒီ Google မှာလည်းအဲ့လိုပဲပတ်တမ်းတင်လာပေးရဲ့နော်ဒါအစိုးရထုတ်ပြန်တဲ့စည်ရင်းအရငါးသိန်းဒီထက်ပိုကျင်တဲ့ပို့နော်အဲ့ဒါကအမေရိကန်ထောက်ခံတော့နော်ဘုဒ္ဓကြီးစုဟာသူကလူငါးသိန်းတတ်လိုက်တာနော်အဲ့ဒီအချိန်မှာအမေရိကန်ကအင်ဒိုနီးရှားကိုစီးပွားပိတ်ဆို့တန်ခတ်တာတွေဝိုင်းပယ်တာတွေအရေးယူတာတွေမလုပ်တဲ့ပြင်စစ်ရေးစီးပွားရေးအကူအညီအကုန်လုံးပေးတယ်နော်အမေရိကန်ကဒီလောက်တောင်မှဗျာကိုယ့်လူမျိုးငါးသိန်းကိုတတ်လိုက်တာကိုနော်လူငါးသိန်းကိုတတ်လိုက်တာကိုအမေရိကန်ကအင်ဒိုနီးရှားကိုစစ်ရေးစီးပွားရေးအကူအညီပေးတယ်အကူအညီပေးလို့ဟုတ်လားအကူအညီပေးလို့အင်ဒိုနီးရှားကလည်းအမေရိကန်ကအဲ့ဒီအချိန်မှာဆိုတော့ကမ္ဘာပေါ်မှာအချမ်းသာဆုံးတိုက်ပြည်ပေါ့ဗျာအဲ့ဒီအင်အားကြီးနိုင်ငံကဟိုတုန်းကတရုတ်တို့ဘာလို့ဆိုတာမချမ်းသာသေးဘူးเนาะတရုတ်တို့ဆိုဗီယက်တို့ဆိုတာတကယ်ကိုဆင်းရဲနေတဲ့တိုက်ပြည်တွေเนาะအမေရိကန်ကကမ္ဘာမှာဒုတိယကမ္ဘာစစ်ပြီးတော့1965ခုနှစ်မှာစူပါပါဝါနိုင်ငံကြီးဗျအဲ့ဒါအမေရိကန်ကအင်ဒိုနီးရှားကိုစစ်ရေးတွေရောစီးပွားရေးတွေရောအကူအညီပေးတော့เนาะအင်ဒိုနီးရှားလည်းနည်းနည်းဟိုဖြစ်လာတော့ပေါ့เนาะနနေဖို့ပြုတ်တုတ်တက်လာတာပေါ့เนาะအဲ့တော့ဒီဗိုလ်ချုပ်ကြီးစုဟာတို့ကအင်ဒိုနီးရှားကို33နှစ်ကြာ1998ခုနှစ်ထိ33နှစ်ကမ္ဘာမှာတည်ထောင်စီဆုံးအာဏာရှင်ပေါ့စစ်အာဏာရှင်ကြီးပေါ့ဗျာခင်ဗျားတို့ပြောပုံဆိုเนาะအဲ့ဒါလို့လုတ်ခဲ့เนาะအဲ့လိုလုတ်ခဲ့တယ်เนาะကျွန်တော်တို့မြန်မာတပ်မတော်ကတော့ဒီလိုလုတ်ခဲ့ရဲ့ဟုတ်လားကျွန်တော်တို့နိုင်ငံသားတွေကိုအဲ့လိုဟုတ်လားတိတ်နဲ့ချီပြီးတပ်ဖြတ်ခဲ့တဲ့ဟာလည်းမရှိဘူးเนาะငြိမ်ဝှေ့ပြည်ပြားရေးဆိုပြီးတော့เนาะ88ခုနှစ်မှာဟုတ်လားအာထောင်ငန်းလောက်2000 3000လောက်တည်မယ်အခုတည်းငွေဝပြပြရေးဆိုပြီးတော့ဟုတ်လား2000လောက်တည်ရရှိတယ်အဲ့တော့အဲ့ဒီအင်ဒိုနီးရှားเนาะစစ်တပ်နဲ့အမေရိကန်ကိုเนาะခဏဘလို့သုံးတတ်မလဲเนาะအခုအမေရိကန်ကကျွန်တော်တို့တိုင်းပြည်ကိုတောက်ဆက်နေတယ်ဟုတ်လားအမေရိကန်ကပဲ NGO တွေ PDF ကိုအားပေးနေတယ်เนาะအမေရိကန်ကပဲအားပေးနေကြတယ်အဲ့တော့
ကျွန်တော်တို့ဟုတ်လားကျွန်တော်တို့ဟုတ်လားတတ်မတော်ဘူးစစ်အာဏာရှင်စစ်အာဏာရှင်ပြောအဲ့တော့တကယ်လူတတ်ပြီးတော့လူငါးသိန်းတတ်တဲ့စစ်အာဏာရှင်ဆူအာတိုကြီးကိုနော်အမေရိကန်ကဘာဖြစ်လို့အားပေးခဲ့လဲနော်အဲ့ဒါကိုကမ္ဘာကလည်းဝိုင်းမပယ်ဘူးအမေရိကန်ကဝိုင်းမပယ်တဲ့ပြင်သူရဲ့အင်္ဂလန်တို့ပြင်သစ်တို့နော်အကုန်လုံးကအနောက်နိုင်ငံတွေအကုန်လုံးကအင်ဒိုနီးရှားကိုဝိုင်းပြီးတော့ပတ်ပုံးကြတယ်နော်အဲ့တော့အဲ့ဒီနိုင်ငံကြီးဖြစ်ခဲ့တဲ့ကမ္ဘာပေါ်မှာတကယ်ကိုဖြစ်ခဲ့တာနော်တကယ်ကိုဖြစ်ခဲ့တာနော်အဲ့ဒီအပေါ်မှာကိုမင်းမင်းရဲ့အမြင်လေးနော်ကျွန်တော်သိချင်တယ်ဗျနော်အဲ့ဒီအပေါ်မှာအင်ဒိုနီးရှားနဲ့အမေရိကန်တို့လုပ်နေတယ်ကမ္ဘာနိုင်ငံကြီးနိုင်ငံကြီးနဲ့အင်္ဂလိပ်ဆွေးနေတယ်ဆိုတော့နိုင်ငံကြီးရနေပဲစမှာပေါ့နော်ဘာဖြစ်လို့ဆိုတော့အကဲရအမြင်ကတော့ဗောနော်အမေရိကန်တို့ဘာလို့အန်ကဲပြောလိုက်တယ်ဗောနော်ဒါကဒီမိုကရေစီနိုင်ငံနေအများဖြစ်ကတော့သူဒီမိုကရေစီထွန်းကားရေးအတွက်ပဲဒါကသူကလှုပ်ဆောင်တဲ့အားဖြစ်တယ်ဒါတော့ကောင်းပါတယ်အန်ကဲကျွန်တော်ကတော့ဒါလူ့အခွင့်အရေးပြည်ဝအောင်လုပ်ပေးနေတဲ့ဒီမိုကရေစီနိုင်ငံနေဖြစ်တဲ့အတွက်ကျွန်တော်တို့အပေါ်မှာအဲ့ဒီအတွက်ဘာမှပြောဝေဖန်စရာအကြောင်းမရှိဘူးဆိုတော့ကျွန်တော်တို့လိုချင်တာကနော်ဒီလူတူတယောက်ရဲ့အခွင့်အရေးကိုလိုချင်ကြတာလေအဲ့တော့လူတိုင်းရဲ့အော်တရားဥပဒေစိုးမိုးမှုလူတူတယောက်ရဲ့ဟာလာအခွင့်အရေးကိုနော်သူတို့ကဘယ်လိုပြောမလဲဥပဒေနဲ့ပေါ့နော်ဟိုကာကွယ်ပေးတဲ့အနေထားလူအခွင့်အရေးအပြည့်အဝလုပ်ပေးတာဒီဒီမိုကရေစီကိုကျတော့အန်ကယ်ပြောမယ်ဆိုလို့ရှိရင်ကျွန်တော်အမြင်မှာတော့ပေါ့နော်ဟိုနည်းနည်းလေးတော့ဥစ္စာဖြစ်သွားမယ်အန်ကယ်လည်းဒီမိုကရေစီနိုင်ငံဖြစ်လို့ဆိုရင်အန်ကယ်လည်းလွတ်လပ်တဲ့အနေထားတစ်ခုရမှာပဲအန်ကယ်လည်းဥပမာဝန်ကြီးဖြစ်ခြင်းဖြစ်သွားမယ်ဟာလာဗိုလ်ချုပ်ကြီးဖြစ်သွားမယ်တမန်ရဖြစ်ခြင်းဖြစ်သွားမှာပဲကျွန်တော်ဆိုလိုတာဒါကပြည်သူလူထုရဲ့ဟိုထောက်ခံမှုအားနဲ့သွားတဲ့အရာတွေလေလူတယောက်ဟိုစင်းရဲမွဲတင်မှုကိုဘယ်လိုမျိုးခွဲခြားရတဲ့အရာတွေမဟုတ်ဘူးအဲ့တော့ဒီမိုကရေစီအန်ကယ်သွားပြီးတိုက်ခိုက်လို့လည်းဘာသွားပြောပြလို့လည်းဘာမှမထူဘူးပေါ့နော်ဟိုကဘာတစ်ခုလုံးမှာအန်ကယ်ကြီးကြီးဒီမိုကရေစီနိုင်ငံအများဆုံးပဲဟုတ်တယ်လားအာဏာရှင်နိုင်ငံဆိုတာလက်ချိုးကြီးလို့ရတယ်အဲ့တော့ကျွန်တော်တို့ကလိုလားတဲ့ဒီမိုကရေစီလေဟိုအမေရိကန်ကိုကြောက်တယ်ထဲ့ပဲဆိုလည်းကျွန်တော်တို့ကလည်းဟိုပြောမယ်ဆိုလို့စီကြီးတာပေါ့နော်အန်ကယ်ဒါကတော့ sorry ပါနော်တမျိုးမထင်တယ်ဟိုကျွန်တော်တို့ကအမြင်ပြောပြတာယူရိုနိုင်ငံဆိုလို့စနေအန်ကယ်ကြီးကြီးအမေဟိုဒီမိုကရေစီကိုအကလုံးဒီမိုကရေစီနိုင်ငံတွေကြီးပဲအဲ့တော့ဒီမိုကရေစီနိုင်ငံမှာနေထိုင်တဲ့လူတွေအားလုံးကအန်ကယ်ကဟိုသူ့ကိုဒီမိုကရေစီကိုမကောင်းဘူးလို့ပြောလို့ရှင်ကြီးကြမှာပေါ့အန်ကယ်ကအဲ့ဒါလေးတော့ကျွန်တော်ပြောပြစီနော်အဲ့နောက်တစ်ခုကအန်ကယ်ဟိုကျွန်တော်ပြောတဲ့ဘက်မှာအန်ကယ်ပြန်ပြီးတုံ့တက်ချင်နေလားဒါမှမဟုတ်ကျွန်တော်မေးရမှာဟုတ်ကဲ့အန်ကယ်ကျွန်တော်တစ်ချက်ပြောပြတော့ဟုတ်ကဲ့ကျွန်တော်မေးရတာအဲ့ဒီဗိုလ်ချုပ်ကြီးဆိုတာသူကအင်ဒိုနီးရှားလူလို့ငါသိတတ်တယ်အမေရိကန်ကအဲ့ဒါကိုကူညီတယ်ထောက်ပါတယ်နောက်ပြီးတော့ဗိုလ်ချုပ်ကြီးဆိုတာသူကလည်းသူအာနာစင်စနစ်နဲ့ပဲနော်သူ33နှစ်ရွေးကောက်ပွဲလည်းမလုပ်ပဲနဲ့เนาะ33နှစ်လုံးသူပဲအုပ်ချုပ်သွားတာเนาะအာနာရှင်ကြီးအဲ့ဒီအာနာခင်ဗျားပြောတဲ့ခုနအမေရိကန်ဆိုတဲ့ဒီမိုကရေစီဓမ္မကြီးอ่ะเนาะဘာဖြစ်လို့ဒီစစ်အာနာရှင်ကြီးလူ9သိန်းလောက်တတ်တဲ့စစ်အာနာရှင်ကြီးเนาะ33နှစ်တိုင်းပြည်ကိုအုပ်ချုပ်နိုင်အောင်เนาะစီးပွားရေးစစ်ရေးအကူအညီတွေပေးသွားတဲ့အပေါ်မှာခင်ဗျားအဲ့ဒီအင်ဒိုနီးရှားတပ်မတော်နဲ့အမေရိကန်ဘော်ကိုเนาะခင်ဗျားဘယ်လိုမြင်မလဲဘယ်လိုပြောမလဲဆိုတော့အဲ့ဒါကိုမေးတာအဲ့ဒါကိုမေးတာကိုကိုမင်းပြောတာမေးလို့ရချင်းလေးနည်းနည်းလို့ရနေတယ်ဟုတ်ကဲ့ဘယ်ကျွန်တော်ပြောချင်တာအန်ကယ်အာနာရှင်စနစ်ကနှစ်ပေါင်း30လောက်အုပ်ချုပ်ခဲ့တယ်ဆိုတော့ကနေပြည်သူလူစုဘက်မှာရက်စက်ရုံမှကျင့်ကြံတဲ့အနေထားရှိသွားပြီအဲ့တော့ဒီပြည်သူကမလို့လားလို့သူကပြန်ပြီးတော်လှန်တဲ့အချိန်မှာသူကဒီမိုကရေစီနိုင်ငံကိုအားကိုးလေးရှိတယ်ဒါပြည်သူလူစုရဲ့လှုပ်ဆောင်ချက်နော်ပြည်သူလူထုကသူတို့လက်မခံဘူးဆိုတဲ့အပေါ်မှာဒီဒီမိုကရေစီနိုင်ငံတွေကနေလာပြီးကိုကြီးဆောင်မတဲ့ဟာတော့အန်ကယ်အဲ့ဒါပြောလို့မရဘူးဆိုတဲ့ဟာအခုကျွန်တော်တို့ဆိုလို့ရှိရင်လည်းဗျာနိုင်ငံတကာအကူအညီလိုအပ်တယ်လိုအပ်တယ်ဆိုမှဒီနေ့ဒီချိန်ထိကျွန်တော်တို့နိုင်ငံတကာပုံပွင့်လင်းလင်းကျွန်တော်တို့တွေကိုကိုကြီးဆောင်မဖို့ဆိုတာမရှိသေးဘူးဆိုလိုတာဒါကျွန်တော်တို့ပြည်သူအားနဲ့တွန်းလှန်နေတဲ့အားဖြစ်တယ်ပေါ့နော်ဒါအန်ကယ်သိတယ်နော်ဘာသာအဲ့ဒါရှင်းရှင်းလင်းလင်းပဲအန်ကယ်တခြားတွေးဝေစရာမလိုဘူးအာနာရှင်ကိုမလိုလားပဲပြနိုင်ကမှာဥမာအီရတ်မှာဖြစ်သွားတဲ့ပြဿနာပေါ့နော်ဒါလည်းကြီးကြီးဒါအမေရိကန်ကဝင်ရှုပ်တာပဲဆိုလိုတဲ့အခြေအနေဒါမဲ့ဟိုဗါလဲဆာရာဟူစိန်တို့ဘာလို့ကျူးလွန်တဲ့အပြစ်ကပြည်သူလူထုကိုကျူးလွန်တာပြည်သူကိုယ်တိုင်လက်မခံလို့တိုက်ပွဲဝင်ကြတာအဲ့တော့ဒီပြည်သူတွေကိုစပိုးရင်းပေးတာဒီမိုကရေစီနိုင်ငံတွေကနေပေးတာလွတ်မြောက်ရေးအတွက်ကိုပေးတာအဲ့တော့ဆာရာဝန်စင်ကိုနောက်ဆုံးတုတ်တင်ရှင်းလင်းနိုင်တဲ့အနေအထားဖြစ်သွားတယ်เนาะဒါပြည်သူအားနဲ့ဒီမိုကရေစီထောက်ခံမှုအားနဲ့ပေါ့เนาะရရှိလာတဲ့အကျိုးမြတ်ပေါ့ဒါအန်ကယ်သိဖို့လိုတယ်เนาะအဲ့တော့အန်ကယ်အဲ့ဒါကြီးကိုပြောနေမယ်ဆိုလို့စေကျွန်တော်မြန်မာနိုင်ငံရေးမှအန်ကယ်ကြည့်ကြည့်ပြည်တွင်းစစ်ဆိုပြီးမှပြောခဲ့လာတဲ့အနေအထားတစ်ခုမှာနှစ်ပေါင်း85နှစ်အန်ကယ်ကိုယ်တိုင်ပြောခဲ့တယ်ဒီနှစ်ပေါင်း85နှစ်မှာเนาะနိုင်ငံရေးနဲ့လှုပ်လာခဲ့တဲ့ကျွန်တော်တို့ NLD အစိုးရเนาะ
နိုင်ငံရေးနဲ့လှုပ်လာတဲ့ NLD အစိုးရမှာဒီဒီဘာလဲပြောမှာမြန်မာနိုင်ငံမှာဟိုသူတို့ဝင်ပြီးမေဟိုရေကောက်ပဲဝင်ပြန်လိုက်တဲ့အချိန်မှာပေါ့နော်သူတို့အောင်မြင်လာပြည်သူရဲ့ထောက်ခံမှုရလာပြီးမှဒီအစိုးရအဖြစ်ပြုပြင်ပြောင်းလဲလာတယ်အဲ့တော့ဒီအစိုးရအဖြစ်ပြုပြင်ပြောင်းလဲလာတဲ့အချိန်မှာအိုင်ကယ်စဉ်းစားကြည့်နော်2020ရေကောက်ပွဲမှာပြည်သူကလက်ခံလို့နော်ထပ်ပြီးရေကောက်ပွဲမှာနိုင်ရှိသွားအနိုင်ရသွားတဲ့ဟာကတော့မတော်မဲလိမ့်မဲခိုးတဲ့ဆိုပြီးမှဘာမှဟိုအထောက်ထားမရှိပဲနဲ့မင်းအောင်လာကငါလှုပ်ချင်ပါမစို့လှုပ်လို့ရတယ်ဆိုတဲ့စကားမျိုးနဲ့အာဏာကိုသိမ်းသွားတာမျိုးရောအိုင်ကယ်အနေနဲ့ဘာပြောချင်လဲကတော်တော်သူများနိုင်ငံတွေတော့ပြောစရာမလိုဘူးကျွန်တော်နိုင်ငံမှာလက်ရှိဖြစ်ပျက်နေတဲ့အရာလေးကိုပဲအိုင်ကယ်ပြောရင်နော်အဲ့ဘာလို့ဒါကဘာကြောင့်လဲဆိုတော့ကိုမင်းမင်းဒါပါကိုမင်းမင်းပြောတာလဲကိုမင်းမင်းပြောတာကျွန်တော်ဖြေပေးပါမယ်အခုကျွန်တော်မေးတဲ့ဟာကဟုတ်လားဒီဒီမိုကရေစီကိုအားပေးပါတယ်ဆိုတော့အမေရိကန်နိုင်ငံကြီးကနော်အမေရိကန်နိုင်ငံကြီးကအမေရိကန်နိုင်ငံစဖြစ်တဲ့ကဒီမိုကရေစီနိုင်ငံထူထောင်ခဲ့တယ်ဒီမိုကရေစီကိုအားပေးပါတယ်ဆိုတော့အမေရိကန်နိုင်ငံကြီးကအင်ဒိုနီးရှားမှာအာဏာသိမ်းဖို့အားပေးခဲ့တယ်လို့အင်ဒိုနီးရှားတမအင်ဒိုနီးရှားစစ်တပ်ကအင်ဒိုနီးရှားပြည်သူ၅သိန်းတတ်တာကိုဘာမှမပြောဘဲနဲ့နော်ဒီစစ်အာဏာရှင်ကြီး33နှစ်အုပ်ချုပ်လိုက်အောင်နော်အကူအညီပေးသွားတယ်နော်အကူအညီပေးသွားတာကိုကျွန်တော်ပြောနေတာနော်အမေအဲ့တော့ခင်ဗျားမသုံးတိုက်လဲကျွန်တော်ပဲသုံးသပ်ပြလိုက်တော့မယ်နော်ခင်ဗျားအဲ့ဒါကိုဆောက်ဆောင်ဖတ်သွားတဲ့သဘောရှိတယ်နော်အဲ့တော့ကျွန်တော်သုံးသပ်ပြချင်တာနော်အမေရိကန်ကြီးအကဲ sorry တော့ကျွန်တော်စကားနဲ့လေးပြောဝေဖြတ်ပြောမယ်နိုင်ငံတကာနှုတ်အားဖြစ်ပဲဆောင်မလို့ရတယ်ကြာအဲ့ဒီကိစ္စတွေမှာလေဒါသူတို့ပြည်တွင်းထဲမှာသူတို့ဟိုစားဖြစ်တဲ့ဟာပေါ့နော်နိုင်ငံတကာနှုတ်အားဖြစ်ဆောင်မတဲ့ပုံမှာကျွန်တော်တို့တွားပြီးမှအဲ့ဒါကိုပြောလို့မရဘူးအခုကျွန်တော်တို့နိုင်ငံမှာအမေရိကန်ကလာပြီးဟိုတရားဝင်ကြီးကိုလာပြီးဆုံဖြတ်နေလားအဲ့ဒါအန်ကယ်သိဖို့လိုတယ်ကျွန်တော်ပြောပြမယ်နော်စကားလေးနဲ့မှတ်တယ်နော်စကားမဖြတ်လဲကျွန်တော်တောင်းပါလားအကပြောပြအဲ့တော့ပြောပါအဲ့တော့ကျွန်တော်ဆိုလိုတာကဟုတ်လားဒီအမေရိကန်ရဲ့သဘောထားကနော်ဒီသူတကယ်လို့ဒီမိုကရေစီကဆိုရင်ဗျာဒီစစ်အာဏာရှင်ကြီးကိုသူဘာဖြစ်လို့စစ်ရေးစီးပွားရေးနော်အများကြီးအကူအညီပေးခဲ့တယ်နော်အမေရိကန်ရဲ့ရင်းနှီးမြှုပ်နှံမှုတွေအင်ဒိုနီးရှားကိုအများကြီးလာတယ်အင်္ဂလန်တို့ပြင်သစ်တို့ကလည်းအင်ဒိုနီးရှားကိုအများကြီးလာတယ်နော်ဗိုလ်ချုပ်ကြီးဆိုတာသူလက်ထက်မှာနော်ဗိုလ်ချုပ်ကြီးဆိုတာသူသားသမီးတွေလည်းအများကြီးချမ်းသာသွားတယ်နော်သိမှာပေါ့နော်အဲ့တော့ကျွန်တော်ပြောတာဘာဖြစ်လို့အဲ့ဒီစစ်အာဏာရှင်ကြီးကိုဒီမိုကရေစီဆိုတဲ့အမေရိကန်ကြီးကနော်အားပေးနေတာဆိုတော့ခင်ဗျားကမရှင်းနိုင်တော့ကျွန်တော်ပဲရှင်းပြနော်ဘာကြောင့်အားပေးသလဲနော်ဘာကြောင့်အားပေးသလဲဒီတနင်္ဂနွေလည်းမဟုတ်ဘူးနော်တောင်ကိုရီးယားလည်းစစ်အာဏာသိမ်းတာပဲနော်ပတ်ချုံဟီတို့ချန်ဒူဟန်တို့နော်စစ်အာဏာသိမ်းတဲ့နိုင်ငံတွေပဲနော်အဲ့ဒီအချိန်မှာလည်းအမေရိကန်ကတောင်ကိုရီးယားကိုစစ်ရေးစီးပွားရေးအကူအညီပေးတာပဲနော်ချန်ဒူဟန်လည်းဟုတ်လားဟိုဘာကွန်တူးမျိုးမှာဆိုရင်တောင်ကိုရီးယားအဲဒီလိုဂျင်းနဲ့ပိုက်ကိုကျွန်တော်နားလေတယ်ကျွန်တော်အဲ့မှာပြပြတသားလေးတစ်ခုကျွန်တော်ဝင်ပြောလိုက်မယ်ဆင်းရှင်းပြောရရင်အန်ကေကကျွန်တော်နိုင်ငံမှာအာနာရှင်စနစ်ကြီးကပေါ်ထွန်းလာတာနှစ်ပေါင်း85နှစ်ဖြစ်တဲ့အတွက်ဒီအာနာရှင်တွေကိုမယုံကြည်လို့ကျွန်တော်နိုင်ငံကိုဘယ်စီးပွားရေးလုပ်ငန်းဆင်ရမှာစိတ်ဝင်စားဘူးဘယ်နိုင်ငံမှာလဲစိတ်ဝင်စားဘူးဒါကိုအန်ကေသိဖို့လိုတယ်နော်အဲ့ဒါလေးကျွန်တော်ပြောတာပါဟုတ်ကဲ့ဖြတ်ပြီးမပြောပါနဲ့ကိုမင်းမင်းနော်ဟုတ်ကဲ့ဖြတ်ပြီးကျွန်တော်ပြောကြတာလားဟုတ်နားမလည်မှာနား sorry ဖြတ်မလို့ပါနဲ့တော့ကျွန်တော်လည်းပြဲမှာဆိုလို့ကျွန်တော်သိတယ်ကျွန်တော်ကမပြောဘူးဆိုတာကဟိုတခြားကမပြောပါနဲ့ဟုတ်ကဲ့ပြောပါပြောပါကျွန်တော်လည်းအများကြီးဆွနေဖို့ရှိတယ်နော်ဖြတ်မပြောပါနဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဆိုလိုတာအမေရိကန်ဆိုတဲ့လူကအမေရိကန်အကျိုးစီးပွားပဲသူကြည့်တာနော်ခရီးဒီမိုကရေစီတွေပါသူကြည့်တာမဟုတ်ဘူးနော်အမေရိကန်အကျိုးစီးပွားပဲနော်ဒီနေ့ကျွန်တော်တို့မြန်မာနိုင်ငံရဲ့မြန်မာတပ်မတော်ဟာဟုတ်လားအမေရိကန်နဲ့တာပူးပေါင်းလေဆိုရင်เนาะအမေရိကန်ဘယ်လိုပဲအာဏာရှင်ဖြစ်ဖြစ်เนาะဘယ်လိုပဲကျွန်တော်တို့တပ်မတော်ကဘယ်လိုပဲအုပ်ချုပ်เนาะလူတွေပဲတိတ်နဲ့တိတ်တောက်အောင်အမေရိကန်ကဘာမှပြောမှာမဟုတ်ဘူးเนาะသူတို့ကဘာမှမပြောဘူးအင်ဒိုနီးရှားမှာလူ၅သိန်းတတ်တာဆိုရင်အမအင်ဒိုနီးရှားကိုစီးပွားပိတ်ဆို့တန်ခါရမှာပေါ့ဗျာဝိုင်းပယ်ရမှာပေါ့ဗျာเนาะကုဒသမဂအဖြစ်ကထုတ်ပြရမှာပေါ့ဗျာလူ၅သိန်းဆိုတာနည်းတဲ့လူမှမဟုတ်ပဲเนาะလူ၅သိန်းတတ်ပြစ်လိုက်တာနော်ဒါတွေကကျွန်တော်လုတ်ပြောတာမဟုတ် Google မှာရှာကြည့်လိုက်နော် Google မှတ်တမ်းမှာကိုရှိနေတာနော်အဲ့တော့ဒီနိုင်ငံကြီးကိုစီးပွားပိတ်ဆို့တန်ခတ်တာတွေမလုပ်တဲ့အပြင်ဟုတ်လားဒီ PKI ပါတီဝင်တွေဟိုဟာတတ်ပြစ်လိုက်တာကိုအမေရိကန်ကဆိုတော့အမေရိကန်ရဲ့ဟာအမေရိကန်အကျိုးစီးပွားကိုပဲကြည့်ပြီးတော့လုပ်နေတာဘာမှဟုတ်လားဒီမိုကရေစီတွေအာဏာရှင်တွေဆိုတာကိုအမေရိကန်ကကြည့်နေတာမဟုတ်နော်အမေရိကန်ကဟုတ်လားအီရန်မှာလည်းဟုတ်လားစာပြင်ကြီးကိုနှစ်ချီလာများစွာအမေရိကန်ကဟာလာအာနာရှင်
อนาคตซาบยงเลยไอ้หนูเลิกเลยแต่อันนี้เนาะไอ้เนาะจะเราเจอเนี่ยนะเนาะจะเราไหนกันเยอะโจซีว่าด้วยมะฮู้เนาะอเมริกันอ่ะดีเนี่ยเขาเนี่ยเราจำแพทย์เดียวกูยีไปเลยตายนานานานกันเลยกูยีไปเลยสัวอเมริกันโจซีว่าด้วยเบ้เนาะดีเนี่ยเมียนมาตั้มเราอเมริกันเนี่ยมาป้องลูกเนาะจะเราเมียนมาตั้มเราอเมริกันเนี่ยป้องลูกเลยไม่เอาป้องสัวจะเราอ่ะตะยุ่งเนี่ยเนี่ยยิ่งแค่นี้เราอเมริกันเนี่ยป้องได้เลยสัวเนี่ยเนาะแต่จะเราเมียนมาเนี่ยงั้นช่างก็ได้ตัวไหนเนี่ยเนาะละช่างก็ได้ไหมเนาะอะไรจะကျွန်တော်တို့တတ်မတော်အဆက်ဆက်တတ်မတော်မှာမဟုတ်ဘူးဟိုဝန်ကြီးချုပ်ဦးနှုเนาะဘာလို့ပြောမလဲပြည်သူလူထုရွေးချယ်တင်မြှောက်ခဲ့တဲ့เนาะတကယ်ဒီမိုကရေစီအစိုးရဦးနှုတိုင်းပြည်ကို14နှစ်အုပ်ချုပ်ခဲ့တယ်14နှစ်အုပ်ချုပ်ခဲ့တဲ့အချိန်မှာလည်းအမေရိကန်နဲ့ပေါင်းလို့မရဘူးဗျเนาะကျွန်တော်တို့တိုင်းပြည်อ่ะเนาะအဲ့လိုဘက်မလိုက်ပဲအဲ့လိုနေခဲ့ရเนาะအဲ့လိုနေခဲ့ရအဲ့တော့ကျွန်တော်ပြောချင်တာစစ်တပ်ကိုမယုံလို့ပါအန်ကယ်ရစစ်တပ်ကိုယုံလို့မဟုတ်ဘူးဘာပြောအဲ့ဒီလူငါးကလူငါးသိန်းသက်တဲ့ဗုဒ္ဓကြီးစုအားပြောတဲ့အင်ဒိုနီးရှားစစ်တပ်ကိုတော့သူပါပြောလို့ယုံတယ်နော်လူငါးသိန်းသက်တဲ့စစ်တပ်ကိုသူတို့အတော်ကြာနေအမေရိကန်ထင်တဲ့အတိုင်းပဲလေအခုဘာလဲစစ်တပ်ကလည်းအာဏာသိမ်းသွားတာပဲလေအန်ကယ်ရဲ့အဲ့ဒါတခြားမရှိဘူးလေအမေရိကန်ထင်တဲ့အတိုင်းပဲအခုစစ်တပ်ကလည်းအာဏာသိမ်းသွားတာပဲလေဟုတ်တယ်မဟုတ်လားဟုတ်တယ်လေစစ်တပ်အာဏာသိမ်းတယ်မှန်တယ်လေကျွန်တော်တတ်မတော်အမေရိကန်နဲ့ကိုမဟာမိတ်လုပ်လို့မရဘူးဝန်ကြီးချုပ်ဦးနှုလက်ထက်ကလည်းအမေရိကန်နဲ့မဟာမိတ်လုပ်လို့မရဘူးနော်အဲ့တော့ကျွန်တော်ဒီနေ့တက်မတော်ပါအကောင်မဟာမိတ်လုပ်လို့မရတော့ဆိုတော့ဟာအန်ကေတိလားတိလားတိတယ်လေအဲ့တရုတ်ပြည်နဲ့ကျွန်တော်တို့ကနေချင်းဆက်နေတယ်အင်ဒိုနီးရှားလိုကျွန်းနိုင်ငံမဟုတ်ဘူးနော်ကျွန်တော်တို့ကကျွန်းနိုင်ငံဆိုရင်အမေရိကန်နဲ့မဟာမိတ်လုပ်တာကြာပြီဥနုလက်ထက်ကလည်းတော့ပါအန်ကေအဲ့တခုတည်းမဟုတ်ပါဘူးနော်အဲ့တော့ကဲအဲ့ဒီကြောင့်ဖြတ်လိုက်တော့အင်ဒိုနီးရှားကတော့ဖြတ်လိုက်တော့နော်ဖြတ်လိုက်တော့ခင်ဗျားဘက်ကလည်းအန်ကေတို့မပြောနဲ့တော့ကျွန်တော်ပြန်ရှင်းပြလိုက်မယ်အန်ကေဒီထဲမှာအင်ဒိတာကိစ္စလည်းနေတယ်အန်ကေဒီကမှာစစ်အာဏာရှင်ကကြီးစိုးနေလို့အန်ကေရဲ့အဲ့ဒါအဲ့အဖြေကအဲ့လိုမျိုးဖြစ်ရင်အန်ကေပို့ပြီးကောင်းလိုက်မယ်လို့ကျွန်တော်မြင်တယ်။ဒါဆိုနိုင်ငံရေးလောကမှာစစ်အာဏာရှင်ကကြီးစိုးနေတာလေ။အဲ့ဒါဘာကြောင့်လဲဆိုတော့ကြီးစိုးတော့မကြီးနဲ့2008အခြေခံဥပဒေဟိုကြီးတည်တယ်အန်ကေအဲ့ဒါ2008အခြေခံဥပဒေကဘယ်သူတရေးဆွဲထားတယ်လို့ဆိုတော့အန်ကေအဲ့ဒါအမြဲဖြည်းဖြည်းတသားကြီးမြမြမြဟိုမြက်ခွေမြင်တယ်ဗျာအဲ့ဒီနေရာမှာသိတယ်မဟုတ်လားဟုတ်ပြီအားကဲ2008ခြေဥကဘာဖြစ်လို့လဲစူဟာတိုကသူ့အကူဘာခြေဥမသူ့အကူကမရှိဘဲနဲ့သူ့တန်းပြည်ကို33နှစ်အုပ်ချုပ်တယ်လူလည်း5သိန်းတက်တယ်အဲ့ဒါကြတော့အမေရိကန်ကအားပေးတယ်ထောက်ခံတယ်အင်္ဂလန်ကဟုတ်ကဲ့ဒီနာနိုင်ငံမှာလူဦးရေဘယ်လောက်ထိသိဆုံးသွားပြီလို့အားကဲ့ထင်လဲဒီအာနာစင်အုပ်ချုပ်တဲ့အချိန်မှာဟမ်မြန်မာနိုင်ငံမှာဒီအချိန်ဘယ်လောက်ထိတည်သွားပြီလို့အန်ဒီအကဲထင်လဲလို့ဒီအာနာစင်အုပ်ချုပ်တဲ့တခြားလို့ဘယ်အာနာစင်ပြောတာလဲဘယ်ဘယ်လက်အာနာစင်ဆက်ဆက်ဟမ်အဲ့ဒီအာနာစင်ဆက်ဆက်မှာအာနာစင်ဆက်ဆက်ဘယ်လောက်တည်သွားပြီဆိုအဲ့လိုစူပူအဓိကရုပ်ဖြစ်လာတယ်ခင်ဗျာပြောကြတယ်ဥနေဝင်လက်ထက်ဟုတ်လားဟိုတမတော်ဆိုရလက်ထက်ဟုတ်လားအခုအာနာထိုင်းတဲ့ဆိုရလက်ထက်ဘယ်လောက်တည်သွားပြီဆိုရင်ခင်ဗျာပြောရမယ်ဆိုဘယ်လိုပြောမလဲအဲ့လိုအရေးခဲတွေဖြစ်ဖြစ်တေးရောစုပေါင်းလိုက်ရင်နော်တသောင်းမပြည့်ဝါးရီကိုတက်ခဲ့တော့ဥမေရှင်စဉ်းစားမိလိုက်အဲ့တော့ဟမ်ဘဝဘဝရီတက်ခဲ့တော့ဘဝဟမ်ဘဝရီတက်ခဲ့တော့ဥမေရှင်ဘယ်လာလဲဘဝရီလူဘဝရီအော်လူဘဝရီအော်လူဘဝရီလားအဲ့လူဘဝရီတက်တယ်ဆိုတာခင်ဗျာဟိုဘယ်လိုပြောမလဲဆိုတိုင်းပြည်ကတော့ဟုတ်လားတိုင်းပြည်ကတော့ပြောမဆိုရယ်ပြည်တွင်းစစ်ကြီးဖြစ်နေလို့เนาะတမတော်ကြောင့်ကြီးပဲလည်းမဟုတ်ဘူးအခုကျွန်တော်တို့နိုင်ငံချွတ်ချုံကြရတဲ့အကြောင်းရင်းဟာအဓိကကပြည်တွင်းစစ်ကြီးဖြစ်နေလို့เนาะအဟိုတဲကပြည်တွင်းစစ်ကြီးမဖြစ်ရယ်เนาะကျွန်တော်တို့နိုင်ငံကအခုလို့ဟုတ်လားကျွန်တော်တို့အခုတော့မစင်းရဲဘူးเนาะပြည်တွင်းစစ်ကြီးဖြစ်နေတဲ့ဟာလည်းအကြောင်းရှိတယ်เนาะဗိုလ်ချုပ်ကြီးနေဝင်းရဲ့စီးပွားရေးစီမံခန့်ခွဲမှုเนาะပြည်သူပိုင်းစီးပွားရေးလုပ်ဆိုရှယ်လစ်စီးပွားရေးလုပ်တာလည်းအပြစ်ရှိတယ်နော်အမေရိကန်ရဲ့အထောက်အပံ့တွေလည်းကျွန်တော်တို့ကမရခဲ့နော်အင်ဒိုနီးရှားကတော့အမေရိကန်ကိုကပ်ပောင်းပြီးတော့သူ့တိုင်းပြည်တည်ငြိမ်အောင်လူ၅သိန်းဆက်လိုက်ပြီးတော့အမေရိကန်ကအထောက်အပံ့တွေရတော့အင်ဒိုနီးရှားကဒါဖုတ်လို့ပြုတ်တက်လာအန်ကဲအဲ့တော့ကျွန်တော်အခုပြောမယ်ဗျာအန်ကဲကိုကျွန်တော်ပြောပြပေးဟုတ်ပြီလားကျွန်တော်ပြောပြပေးနော်စစ်တပ်နဲ့ပတ်သက်ပြီးကျွန်တော်ဝေဖန်ပြမယ်โอเคစစ်တပ်တည်ကျွန်တော်မြန်မာနိုင်ငံရဲ့ပထဝီနေသားကိုအန်ကဲကောင်းကောင်းသိပါတယ်မြန်မာနိုင်ငံပထဝီနေသားစင်ကာပူနဲ့ရှင်လို့မရသလိုမလေးရှားနဲ့လည်းရှင်လို့မရဘူးထိုင်းနဲ့လည်းရှင်လို့မရအာဆီယံနိုင်ငံနားမှာအာဆီယံနိုင်ငံထဲမှာဟိုကမြန်မာပထဝီအနေသားအယံမတန်မတန်ဖိုးရှိတဲ့နိုင်ငံတစ်ခုဖြစ်တယ်
จรองนายกันก็ตั้งโบสิลงลงเนาะนายกันก็มีสิจ่าละเนาะถ้าญีนลงไม่อยากถ้าใบแม้นายกันอุ๊ชุบแต่หลูก็ตู้เยเล้าส่งแจตู้เยอติญญะแม้อต้วยขอดิจောက်ตาเลยนายกันนี่อ่ะลงว่าจောက်แต่จ่าว่าล่ะจรองนายกันมาศีตะมะตันยาซาตาโอแก้อยู่ว่าล่ะเบ้ไอ้นีนาจินนายกันปีดูลูดูก้องซาแก่ล่ะไม่ก้องซาแก่อูอังแก่สิตะสิบู่จုတ်ดิเบ้ก้องซาแก่ล่ะบาจောက်เลยอังแก่ติล่ะနိုင်ငံရဲ့တန်ရာသာတွေကိုသူတို့ကိုယ်တိုင်နော်ဖန်သီးသူတို့ကိုယ်တိုင်မလုံနိုင်ဘူးအရေးသေးကောင်းမလုံနိုင်တဲ့အတွက်တခြားနိုင်ငံသူတို့နော်ဒီကျွန်တော်တို့ပစ္စည်းတွေကျွန်တော်နိုင်ငံရဲ့တန်ရာသာတွေသူတို့ပို့ပလိုက်တယ်ဟိုကနိုင်ငံလူတွေချမ်းသာနေတာဒါဘ ᱹ ဒုကြောင့်လဲစစ်တပ်ကြောင့်ပဲစစ်တပ်မှာအရေးသေးမမှုလို့ကျွန်တော်နိုင်ငံကိုတိုင်းတစ်ပါးနဲ့ပေါင်းစားထားတဲ့ကိစ္စမှာကျွန်တော်တို့ပြည်သူလူထုကခံခဲ့ရတာပြည်သူကစိတ်သက်ပိုင်းဆိုင်ရာအာလုံးစသည်အရာအားလုံးပြည်သူကခံခဲ့ရတာအင်္ဂါတလျှောက်လုံးမြန်မာနိုင်ငံအရေးမှဒီနိုင်ငံရေးမှကိုဒီစစ်တပ်ကနေဝင်ရှုပ်နေတဲ့တလျှောက်လုံးကပြည်သူလူထုကဘာဆိုဘာမှမခံခဲ့မခံစားခဲ့ရဘူးစိတ်ပိုင်းဆိုင်ရာလည်းနှိပ်စက်ခံရတယ်နော်အလုံးပိုင်းဆိုင်ရာနော်ပညာရေးဆိုင်ရာအကလုံးစသည်အပြည့်ပြည်သူကိုတက်လာမှကြောက်တဲ့ဒီစစ်တပ်အာဏာရှင်ကြီးကတလျှောက်လုံးပြည်သူကိုနှိပ်နှစ်ခဲ့တာအခုချိန်ထိပဲဒါကကျွန်တော်တို့ကဗာလဲလက်ပိုက်ပြီးကြည်နေရမှာလားကြည့်ကြည့်အင်္ဂယ်မြန်မာနိုင်ငံမှာအင်္ဂယ်ကြည့်ကြည့်လောလောဆယ်တရုတ်မယားတွေအများကြီးပဲမြန်မာနိုင်ငံမှာမြန်မာတတ်မပြည့်တွေပဲနဲ့တရုတ်လူမျိုးတွေလာပြီးမှတရုတ်မယားဖြစ်နေတဲ့မိန်းကလေးအများကြီးအတတ်မပြည့်တွေပဲနဲ့သူတို့ကပါကင်ဖောက်ဖို့ဆိုပြီးမှတန်းစီနေတဲ့ဟမ်ဘာတို့လဲတရုတ်တွေဘာတို့ကအဲ့ဒီမှာပွဲစားလုပ်နေတာလဲဘာတို့ကအဲ့လိုမျိုးထိုးချပေးနေတာလဲစစ်တပ်ရဲ့အချစ်ပြတ်စားနေတဲ့ဒီတိုင်းပြည်ကိုအုပ်ချုပ်တယ်ဆိုတဲ့လူတွေကိုယ်တိုင်ကဒီလိုမျိုးပွဲစားတွေလုပ်နေတာလာဝါကနိုင်ငံတော်အဓိကဘူးတွင်းပေးနေနာဝကဒါတွေသူတို့တွေပဲလုပ်နေတာလေမပုတ်တေခုဒီဦးတိုင်းတစ်ပါးနေလာမယ်တရုတ်ကနေကျွန်တော်မြန်မာနိုင်ငံမှာလာတယ်ထားပါတော့ဘင်္ဂလားနေကျွန်တော်မြန်မာနိုင်ငံမှာလာမယ်အိန္ဒိယနေကျွန်တော်မြန်မာနိုင်ငံကိုလာတယ်မြန်မာစကားတခွန်းမမတတ်တဲ့တရုတ်ပတ်စံရအကုန်လုံးလုပ်ပေးတယ်မြန်မာစကားတခွန်းမမတတ်တဲ့တရုတ်ကိုမပုတ်တင်ပေးတာတယ်မြန်မာနိုင်ငံမှာမန္တလေးမှာစီးပွားရေးအလုပ်တွေကိုတရုတ်ကိုချတာပြီတဲ့ရန်ကုန်မှာချတာပြီတဲ့ဘကိုးမှာချတာပြီတဲ့အဲ့တရုတ်တွေတကြည်ကြည်လိုက်ဗမာစကားတစ်ခုမှမတတ်ဘူးကြည်လိုက်မပုတ်တင်နဲ့တိုင်းပြည်ကိုဖျက်ဆီးနေတာဘာလို့လဲအဲ့ဒါဆိုရပြီလားပြောပြီးပြီလားရပြီလဲပြောတာဘာနိုင်ငံကိုအခုမြန်မာနိုင်ငံအနေထားကိုအန်ကဲတရုတ်နဲ့စစ်တပ်နဲ့တိုင်နာတာမြန်မာနိုင်ငံရဲ့တဝက်ကိုတရုတ်နဲ့စစ်အာဏာအစင်ရတိုင်းနာပါပြီဒါကျွန်တော်တို့သိဖို့လိုတယ်ကျွန်တော်မြန်မာနိုင်ငံသူနိုင်ငံသားတွေသိဖို့လိုတယ်သူ့အမြင်ကိုယ့်အမြင်မတူတာတကန့်မြန်မာနိုင်ငံကြီးကိုလက်ရှိဘယ်သူအုပ်ချုပ်နေတာလဲဘယ်သူကွန်ထရိုးလုပ်နေတာလဲမြန်မာနိုင်ငံကြီးတဝက်ကိုတိုင်းနာတာဘယ်သူလဲကျွန်တော်တို့ပြည်သူတွေကသိလို့အခုတော်လန့်နေကြတာကျွန်တော်ပြည်သူတွေကသိလို့တော်လန့်နေတာဘယ်နိုင်ငံကမှအကူအညီထောက်ပံ့နဲ့လုပ်နေတာမဟုတ်ပြည်သူကနေထောက်ပံ့တဲ့ငွေနဲ့ပဲပြန်တော်လန့်နေတာအင်္ဂယ်တိမှာပါအင်္ဂယ်တော့အခုထိုးချနေတာအမေရိကန်ကျွန်တော်တို့တပြားလက်ကူညီပေးပြီလားကျွန်တော်တို့ပြည်သူအားအနေပြည်သူကနေပြန်ထောက်ပံ့နေဟာနိုင်ငံတကာမှာရောက်ရှိနေတဲ့ပြည်သူမြန်မာနိုင်ငံမှာနေထိုင်တဲ့ပြည်သူအာဏာရှင်ကိုမကြိုက်လို့တွန်းလှန်နေကြတာအင်္ဂယ်ရဲ့ကျွန်တော်တို့တွေဒီနိုင်ငံမှာကိုယ်ပိုင်စီးပွားရေးလုပ်တယ်ကျွန်တော်တို့နဲ့မဆိုင်ဘူးကျွန်တော်တို့နဲ့မတက်မတ်ဘူးဘာမှမပတ်တော့ဆိုကျွန်တော်တို့ဝင်စရာအကြောင်းမရှိဘူးဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံသားမြန်မာနိုင်ငံသူတွေလူအခွင့်အရေးမခံစားရတဲ့အတွက်ကျွန်တော်တို့လောက်အားကိုကျွန်တော်တို့စိုက်ပြီးမှတော်လန်ရင်းမှပါပြီးဆင်နွှဲနေရတဲ့အကြောင်းရင်းကိုအန်ကယ်ကြည့်ဒီလိုပဲမြန်မာပြည်သူတွေအားလုံးပါဝင်နေကြတာဘယ်နိုင်ငံကမှလာပြီးကူညီနေတာမဟုတ်ဘူးကူညီတယ်ဆိုလို့ရှိရင်အန်ကယ်ကျွန်တော်ပြောပြမယ်အချင်းတိုတော်တင်းမှအာနာရှင်ကိုကျွန်တော်တို့တွန်းလှန်လို့ရပြီအမေရိကန်ကအန်ကယ်ပြောသလိုထောက်ပံ့နေတယ်ဆိုလို့ရှိရင်ကျွန်တော်တို့အာနာရှင်ကိုတွန်းလှန်လို့ရပြီအချင်းတိုတော်တင်းမယ်ကျွန်တော်တို့ခုလက်နက်ကင်သွားတဲ့ဒီကျွန်တော်တို့ PDF ဆိုတာပြည်သူဘာတော့ပေါင်းဆောင်ကနေပါဝင်လာတဲ့ပြည်သူဆင်းရဲတဲ့လူရှိတယ်ချမ်းသာတဲ့လူရှိတယ်လူလက်ပိုင်လူတန်းသာအကုန်ရှိတယ်ပညာတတ်ရှိတယ်အမှုပညာအတိုင်းဝိုင်းရှိတယ်ဆရာဝန်တွေရှိတယ်ဒီလူတွေကနေလက်နက်ကင်ပြီးတွန်းလှန်တာအင်္ဂယ်အဲ့ဒါသိဖို့လိုတယ်နေဦးတော်လည်းရဟိုဆက်ဆက်ရှင်းနဲ့လုံးဝမတူပါဟုတ်ပြီဟုတ်ပြီကျွန်တော်ပြပြောတော့ဟုတ်ကဲ့ပြီးပြီလားဟုတ်ကဲ့အဲ့တော့ကျွန်တော်ပြောမယ်ခုနကိုမင်းမင်းပြောတာနော်တမတော်ကြောင့်နော်တမတော်ကတမတော်ကအများထုတ်လို့ပေါ့ဗျာတမတော်ကြောင့်ဒီတိုင်းပြည်စည်းပွားချွတ်ချုံကြတယ်เนาะဒါကြောင့်ကိုမင်းမင်းတို့ကဒါဒီဒေါ်လာကြီးတွေလောက်ရတယ်เนาะအဲ့ဒါတကူကျွန်တော်နည်းနည်းပြန်ရှင်းပြမယ်အဲ့တော့ကျွန်တော်တို့နိုင်ငံလွတ်လပ်ရေးရပြီးတဲ့ကเนาะလွတ်လပ်ရေး1948မှာရတယ်အဲ့တော့လွတ်လပ်ရေးရတဲ့အချိန်မှာရောင်းဆုံးသဘုံတွေဟုတ်လားအောက်ကြပြီးတော့ကျွန်တော်တို့ဒီမိုကရေစီ
အစိုးရနော်ပြည်သူလူထုရွေးချယ်တင်မြှောက်တဲ့အစိုးရစစ်စစ်တက်လာနော်ဝန်ကြီးချုပ်အဲ့ဒါဆိုဝင်ကြဘုရားအောင်ဆန်းထူထောင်စကားဖြတ်မှာဆိုပါလားအဲ့ဒါဝင်ကြဟာ sorry sorry ဘုရားအောင်ဆန်းထူထောင်ရတဲ့ဖတ်စာပလာပါတီကအားလာရတယ်ပြည်သူကရွေးချယ်တင်မြှောက်လိုက်လို့ဖတ်စာပလာပါတီအုပ်ချုပ်တယ်နော်၁၄နှစ်အုပ်ချုပ်သွားတယ်နော်၁၄နှစ်အုပ်ချုပ်သွားတယ်အဲ့ဒီ၁၄နှစ်လုံးလုံးနဲ့တိုင်းပြည်ကဒီဖို့ပြတို့တက်လာတာမရှိဘူးဘာလို့ဆိုတော့ကျွန်တော်တို့ကဒီပြည်တွင်းစစ်ကြီးဖြစ်နေတယ်เนาะအဲ့တော့အဲ့ဒီအချိန်မှာတပ်မတော်သားတွေကစစ်ပဲတိုက်နေရစစ်ပဲတိုက်နေရတာအဲ့တော့ဒီ14နှစ်မှာဘာဖြစ်သွားလဲဘာမှမဖြစ်ဘူးကျွန်တော်တို့တိုင်းပြည်เนาะဘာမှမဖို့ပြမတို့တက်လာဘူးဒီ14နှစ်လုံးလုံးเนาะထားပါတော့အဲ့14နှစ်လုံးမှာပြည်သူတွေချမ်းသာသွားလာเนาะဥနုကပြောတယ်ဟုတ်လားလူဟိုပြည်တော်သားစီမံကိန်းနဲ့ဟုတ်လားလူတယောက်လူတိအိမ်တော်တစုမှာအကားတစီးဟာအိမ်တလုံးနော်ဆိုပြီးတော့ဥမှုကစီမံကိန်းတွေချတာပဲချလဲမရဘူးနော်မရဘူးပြည်တော်သားစီမံကိန်းလည်းပြတ်သွားတာပဲမဖြစ်လာဘူးဆိုတာဒီပြည်တွင်းစစ်ရဲ့ဇယိတ်တွေဒီပြည်တွင်းစစ်ကိုတိမ်နင်းနေကြတဲ့ဇယိတ်တွေနောက်တိုင်းပြည်မှာအေးအေးချမ်းချမ်းနော်မလုပ်ရဘူးစီးပွားရေးတွေနေမီတွေအကုန်လုံးဟာဟာရောင်းဆုံးသဘုံတွေလက်ထက်မှာရောက်နေတဲ့ခါကျတော့ဘယ်နိုင်ငံကမှလည်းကျွန်တော်တို့မှယဉ်ကျေးမြတ်နာမှုလာမလုပ်ဘူးဥမှုခက်မှာကျွန်တော်ပြောတာနော်အဲ့တော့ဒီဒေါ်လာရေးတွေကြောင့်ဟုတ်လားအဲ့ဒီအချိန်မှာဆိုတော့ကွန်မြူနစ်ဒေါ်လာရေးတွေရှိတယ်၊ကရင်ဒေါ်လာရေးရှိတယ်၊ဥနုလက်ထက်မှာနော်။နော်ကချင်လည်းပေါ်လာ၊ KIA လည်းဥနုလက်ထက်မှာပဲပေါ်လာခဲ့တယ်။နော်အဲ့ဒီခင်ဗျားတို့ဒေါ်လာရေးတွေကြောင့်နော်စီးပွားရေးတွေလည်းကောင်းကောင်းလုပ်